ရခိုင်မီနယ်ရေသိမ်းတောင်မြို့နယ်ကြီးွာတွေကဒေသခံတချို့အကြမ်းဖက်တပ်ဖြတ်ခံရပြီးနောက်ဒေသခံတွေကြောက်လန့်ပြီးနေရဲဆွန့်ခွာထွက်ပြေးလာနေကြပါတယ်။ဝနောက်ခွန်ညိုကသတင်းပေးပို့ထားပါရဲ့ရှင်။ကန်ကြီးကြီးွာကမြို့မျိုးနေစုဝင်6ဦးကိုဘင်္ဂလီမွတ်စလင်အကြမ်းဖက်သမားတွေကတပ်ဖြတ်ခဲ့လို့တည်ဆွန့်ခဲ့ရပြီးနောက်ရခိုင်တန်းသာလူနေစုကြီးွာတွေဖြစ်ကြတဲ့ထွက်ပြင်းပတောက်မြိုင်ပင်ရှီအောင်စီရဆတဲ့ကြီးွာတွေကဒေသခံ300ကျော်ဟာကြောက်လန့်ပြီးနေရဲဆွန့်ခွာထွက်ပြေးနေကြပါတယ်။ကျွန်တော်တို့ကမောင်သားတိပြောက်လောက်ခိစားနေ။ကျွန်တော်တို့ရွာကမောင်သားတိပြောက်ဆုံးသွားတဲ့ကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့အရန်ကိုစိုးရိမ်နေရပါတယ်။ရင်လင်းနေကြပါတယ်။ဘာကြောင့်လဲဆိုတော့အနာကအကုန်လုံးဘင်္ဂလီရွာတွေကကျွန်တော်တို့ရွာကိုဝိုင်းထားကြတယ်။အခုကြည့်လေ။နေရထိုင်ရတဲ့ကိုင်းကြီးကြီးရွာကလူ6ကိုအသက်ခံနေလို့ကျွန်တော်တို့ကြားတယ်။ကျွန်တော်တို့အရန်ကိုစိုးရိမ်နေရပြီ။ရင်လင်းနေရပြီ။နောက်ရွာမှာလေဘင်္ဂလီတွေတောင်းကြနေပြီ။ရေးတွေကတရားခံကိုဖမ်းဖို့သွားတဲ့ခါမှလေဘင်္ဂလီတွေကရေးတွေကိုဝိုင်းရောက်တက်ခဲ့ကြတယ်။ကျွန်တော်တို့အရန်ကိုကြောင်းလဲနေရပြီရန်တက်မေဖြစ်နေကြပါပြီဒီဒေသမှာလေလူတွေမရှိကြတော့ဘူးအကုန်ကြောင်းလဲပြီးတော့ထွက်ပြေးနေရပါပြီအခုလိုအကြမ်းဖက်ခံပြီးနောက်မှာဒေသခံတွေကနောက်ထပ်အကြမ်းဖက်ခံမှာကိုစိုးရိမ်နေကြသလိုအသက်အိုးအိမ်လုံခြုံမှုတွေအတွက်လုံခြုံရေးတွေကိုတိုးမြှင့်ချတော့ပေးဖို့ကိုလေဒေသခံတွေကတုံ့ဆိုကြပါတယ်ကျောင်းလမ်းပြီးထွက်ပြေးတင်းချွန်လာတဲ့ဒေသခံတွေကိုစီတီပြန်ကြည့်ရောမှာနေရာချတာပြီးလက်တလုံးမှာတော့အခင်းဖြစ်တဲ့နေရာတွေကိုလုံခြုံရေးတွေတုံ့ပြန်ချတော့လို့ဆိုပါရယ်ဟိုအပြန်ပြန်အဲ့ဆိုတောင်းကြံပြီးဒီနေရာမှာကျွန်တော်တို့ဒီလမ်းရောအောင်းရရာရောစီရမှာရောက်ရှိနေတဲ့အခါကိုတိအကြည့်ကြရတာပေါ့နော်ဟုတ်တယ်ကျောင်းအဲ့ဒီမှာဝင်ပြီးတော့ရေးရဒေခံကိုတော့ဖမ်းတာအပြန်ပြန်စမတွေကိုတော့ဖမ်းတာဟုတ်ကဲ့တော့ဖမ်းတော့ဒီလိုက6ရောက်ဖမ်းမိတယ်ကျောင်းရောက်ပြီမော်လီဘီဆရာကြီးကိုဖမ်းပြီးလုပ်တဲ့အခါမှာရွာသားတွေကအကုန်လုံးဝိုင်းလာပြီးတော့ပြဿနာချတာဟုတ်ကဲ့ဆရာတော့လူကြီးကဟိုလက်နဲ့နဲ့ပေါ်လက်နဲ့ဆိုတာကကျွန်တော်ဂျီမလီတက်တော့အရာအများဆုံးတွေလို့ပြောတယ်ဒီမှာဒီသားတွေမှာတော့ဂျီမလီဒီဂျီမလီကိုတိုင်လာတယ်ပေါ့ဟိုတေးရလာတယ်ပေါ့ဟုတ်ကဲ့အဲ့ဒီလူတွေကတော့ဟာဝိုင်းလုပ်တဲ့အခါမှာ၂ယောက်ကလွတ်တော့တယ်၄ယောက်ပဲဖမ်းလို့ရလာတယ်ဟုတ်ကဲ့ဆရာအခုလက်တလုံးအချင်းတွေကရောလုံယုံရေးကိုဘယ်လိုစောင်ရွက်နေလဲခင်ဗျာဘယ်လိုလှုပ်ဆောင်နေလဲဆရာတို့ဒီလိုလေလက်တလုံးအခုကျွန်တော်တို့7နှစ်လောက်ကဟိုတဲဟိုမနက်ကတိုင်းတိုင်းရောက်တယ်ဗျာ7နှစ်လောက်ကတိုင်းတိုင်းရောက်တယ်ဗျာရောက်ပြီးတော့အဲ့ဒီရောကိုပြန်ဝိုင်းနေဗျာဝိုင်းပြီးတော့အဲ့ဒီရောကိုလက်တော်တဲ့လူတွေကပါချတာပေါ့နော်ဟုတ်ကဲ့မော်လီဘီပြန်ဝတ်ချတယ်ချာလို့မသိဘူးတယောက်တော့နောက်ပြေးတဲ့လူတွေကတယောက်ကတော့မင်းညာတယ်တက်ပြီးတယ်လေဟုတ်ကဲ့ဆိုတော့ဖဲလာဖဲလို့ရတာ9ဦးဖြစ်တော့တာပေါ့မနေ့က4ဦးညနေပိုင်းက2ဦးဆိုတော့9ဦးဖြစ်တော့တာပေါ့တက်ပြတ်ခံရတဲ့မြို့တန်းရသား6ဦးကိုဩဂလ4ရက်နေ့ကမြို့မြို့တကြိုပေးခဲ့ပြီးဒေသခံ3000ကျော်လောက်ကအတူပေါက်ကိုလိမ့်လံပို့ဆောင်ပေးခဲ့ပါတယ်ပျောက်ဆုံးနေတဲ့အမျိုးသမီး2ဦးကိုတော့လိမ့်လံရှာဖွေနေလို့သိရပါတယ်ကျွန်တော်ဝန်ထောက်ခွန်ကျော်